ရှင်များအားလုံးမင်္ဂလာပါခင်ဗျာပုံစံပွဲလမ်းကြောင်းကနေပြန်လဲကြိုဆိုလိုက်ပါတယ်တငေရှင်များအားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ပြန်လဲမျှဝေပေးသွားမှာတော့တငေရှင်တော့ကျွန်တော်ဒီဖုန်းထဲမှာဆိုလို့ရှိရင်ပေါ့နော်ကိုယ့်ရဲ့ချစ်သူဖြစ်စေတငေရှင်ဖြစ်စေမိတ်ဆွေဖြစ်စေဖုန်းခေါ်လာလို့ရှိရင်ဘေးနားကတငေရှင်တရားရဖြစ်ဖြစ်တရားရဖြစ်အလွေတကူကောက်ကင်လို့မရအောင်ပေါ့နော်ကျွန်တော်လောက်သုတ်ခံထားတဲ့နေ့လေးကိုကျွန်တော်ပြန်လဲမျှဝေပေးသွားမှာဖြစ်ပါတယ်တငေရှင်များအားလုံးမင်္ဂလာပါဒါဆိုရင်ကျွန်တော် police တို့မှာဆိုလို့ရှိရင်ကျွန်တော်ပေါ့နော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် police တို့ကနေကျွန်တော်အသေးကျွန်တော်ပြန်တောင်းလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော် police တို့မှာကျွန်တော်ပြန်တောင်းရမယ်ဆိုဒီလိုမျိုးပေါ်လိုက်ပေါ့နော်ဒီမှာ तू အများကြီးရှိတာပဲဒါပြီးမဲ့ကျွန်တော်မရဘူးပေါ့နော်ဒါကျွန်တော်ဖြတ်လိုက်ပြီဖြတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်အသေးပြန်တောင်းလိုက်မယ်ဒီမှာတော်တော်လေးလွယ်ကူတယ် MB ကလည်းဘာမှမရှိဘူးတော်တော်လေးမြန်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်2 MB လောက်ပဲရှိတယ်ဒီမှာနော်ခဏလေးပဲ तू ပြီးသွားပြီဆိုတာနဲ့ကျွန်တော်အစားအနဲ့ကျွန်တော်ပြန်လဲပြန်လဲမြဝေပေးပါဘောเนาะလုံးနေလေးကိုစားနေကျွန်တော်ပြန်လဲပြုတ်ပြပေးပါမယ်တငေချင်းများအားလုံးမင်္ဂလာပါကဲဟုတ်ပြီဒါဆိုရင်ကျွန်တော်ပြီးသွားပြီဘောเนาะဒါ police တို့ကနေပြန်တောင်းလိုက်တာပြီးသွားပြီဒါဆိုလို့ရှိရင်ကျွန်တော်ဖုန်းမျက်နှာပြန်လဲကိုရှာနောက်ဆောင်လိုက်ပါဘောเนาะကဲဟုတ်ပြီကျွန်တော်ဒီကိုရောက်လာပြီโอเคဒါတော့ကျွန်တော်အခုမှအသေးတောင်းလာတဲ့ဟာဘောเนาะကျွန်တော်ဒီချစ်ကိုတစ်ချက်ဝင်လိုက်ပြီဆိုတာနဲ့ကျွန်တော်အဲ့မှာဒီမှာ holding on နိုင်တော့အဲအဲ့လိုနိုင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီဘက်ပင်နာမှာအချက်နိုင်လိုက်ပြီလို့ရှိရင်ကျွန်တော်ဒီမှာဖွင့်ပြသားဖြစ်သွားပြီဘောเนาะဟိုဘီကျွန်တော်ဒီမှာသုတ်ပုံဆိုလို့ရှိရင်ကျွန်တော်သုတ်ပုံကညီလေးညီမလေးတော့ကျွန်တော်ဘယ်ဟာကိုကြိုက်လဲဒီလိုမျိုးဆွေးတဲ့ဟာကိုကြိုက်တော့ပုံမှာဒီလိုမျိုးပေါ့နော်အမကိုအကြောင်းလေးတွေနဲ့ဆွေးတဲ့ဟာကိုကြိုက်လားပြောဘလို့ကြိုက်လဲပေါ့နော်ဒီမှာဆွေးလို့ရတယ်ကျွန်မကိုယ့်ရဲ့နံပါတ်နဲ့ပိတ်ရင်လေအပေါ်ကဒီမှာ passport နဲ့ပိတ်လို့ရတယ်ကျွန်တော်ကနံပါတ်နဲ့ပဲမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာနံပါတ်လေးလုံးကျွန်တော်ဒီမှာနိုင်ထဲမှာ okay ဒါဆိုရင်ဒီမှာနှစ်ခါနိုင်ထဲလိုက်ဒီမှာပထမတစ်ခါတော့ဒုတိယတစ်ခါ okay ကိုယ့်နံပါတ်လေးလုံးမှတ်ထားလိုက် okay နော်ဒါဆိုလို့ရှိရင်ပြီးသွားပြီဒါနောက်တစ်ချက်ပြန်ဆောင်ချလိုက်ဒါဆိုလို့ရှိရင်ကျွန်တော်တခြားဖုန်းထဲနဲ့ကျွန်တော်ခေါ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီချိန်မှာကျွန်တော်လဟာနံပါတ်လေးနဲ့ခံနေတာဖြစ်ပါတယ်ကျွန်တော်တခြားလူအလွေတကူဝင်ကန်လို့မရဘူးပေါ့နော်ဒါကကျွန်တော်ဖုန်းခေါ်လိုက်ပြီဆိုတာနဲ့ကျွန်တော်ကဒီဗီဒီယိုရိုက်တာဟာကျွန်တော်ပြက်သွားလို့နော်ဒါကျွန်တော်ရိတ်မပြတော့ဘူးကျွန်တော်အဲ့ဒါကြောင့်ကျွန်တော်တော်တော်လေးလွယ်ကူပါတယ်ဒီမှာကျွန်တော်လည်းအခုလက်ရှိသုံးနေတာပဲကျွန်တော်အဲ့လိုမျိုးလှုပ်လှုပ်နေတာပဲဘာဖြစ်ဖြစ်ဖုန်းကန်လာလို့ရှိရင်ကိုယ်ရနောက်ချစ်သူဖြစ်ဖြစ်တငေချင်းဖြစ်ဖြစ်တရားရပေးဖုံးဖို့လာလို့ရှာလို့တကူဝေးနှန်းကတငေချင်းတွေစားနောက်တဲ့တငေချင်းတွေပေါ့နော်အဲ့လိုမျိုးအလွေတကူကင်လို့မရအောင်ကျွန်တော်ဒီမှာလဟာနံပါတ်လေးနဲ့ကျွန်တော်ခံထားနိုင်နေလေးပေါ့နော်တော်တော်လေးအဆင်ပြေပါတယ်ကဲတငေချင်းများအားလုံးမင်္ဂလာပါဒီမှာတစ်ချက်ဖွင့်မယ်ပြီလို့ရှိရင်ကျွန်တော်ဒီမှာကိုချက်နဲ့တက်တဲ့ဟာနဲ့ကျွန်တော်ဒီမှာပိတ်ထားလိုက်မယ်ပြီလို့ရှိရင် OK သွားပြီဒါ OK နဲ့လည်း OK သွားပြီပေါ့နော်ဒါဆိုလို့ရှိရင်တရားရဖုံးခွန်လာလို့ရှိရင်အလွေတကူကျွန်တော်ဖုံးလာလေနဲ့ခံနေရဆိုအလွေတူကောက်ကင်လို့မရဘူးပေါ့နော်ကိုကင်မှသူတို့လာတိမှသူကဖုန်းကင်လို့ရမှာဖြစ်တယ်ကဲသငင်းရှင်များအားလုံးမင်္ဂလာပါအစဉ်ပြေကြပါစေနောက်ထပ်လာမယ့်ဗီဒီယိုတွေကိုလည်းစောင့်မျှော်ကြည့်ဖို့တောင်းဆိုပါတယ်သငင်းရှင်များအားလုံး